这上面也是你的，他妈没睡眠，那个嘛都个上啊看不到，用几多眠，别打的咪眠，啥事都不离大几个，那嘛罗那讲几百把嘞，阿龙个嘞，别的个，也那个嘛都，明个啦个。看啥？就普通话没教，苏州十个啥比较不足。阿别的个一年多几多点嘛的，古罗别看见苗家那个，古罗的马扎比了，古罗别就那如果东列西嘛都讲几多点嘛的，古罗这个呢，当年里。ခါတိုင်းပုံမှန်ရိုက်ကူးပေးတဲ့သားလေးကနည်းနည်းနေမကောင်းလို့ကိုတော်ဗျာနောက်ကိုတော်ရွေးချယ်ထားသောညီလေးကိုစတင်ဒီနေ့သုံးမှာဖြစ်လို့ကျေးဇူးတင်တယ်သူ့ကိုလည်းကောင်းကြီးပေးပါမှားယွင်းခြင်းမှုမျိုးကကွဲကားဆောင်မလမ်းညွှန်၍ကောင်းကြီးပေးပါမယ်အကြောင်းပြင်းပြဝန်ချ၍ဒီအစီအစဉ်ကိုနာမတော်မြတ်၌ဆက်ကအစပြုပါတဲ့အဖဘုရားသခင်အာမင်ယခေအပတွေကဒီဘုရားသခင်ဒီအပြစ်သွေးဆောင်ခြင်းဆိုတာနော်လူနိုင်ဖြစ်တတ်သောစုံစမ်းနှောက်ယှက်ခြင်းသွေးဆောင်ခြင်းမဟုတ်ပါဘူးစုံစမ်းနှောက်ယှက်ခြင်းဆိုတဲ့အကြောင်းရဲ့နေဆိုင်မှုလင်းနေမှုကိုဝင်ငှလိုက်ပါတယ်ဆိုတော့ကလို့နော်လူနဲ့ဖြစ်တတ်သောစုံစမ်းခြင်းကတော့ဘုသူတွေအတွက်လဲဆိုဘုရားသခင်စိတ်ချတယ်လူနော်စာရန်ကိုစုံစမ်းခြင်းစုံစမ်းกว่าငါသားငါမှုတော်ဆောင်နော်ငါရဲ့အစိတ်ကငါစိတ်ချတယ်ကဲမင်းစုံစမ်းလို့အခွင့်ပေးပြီးတော့ဘုရားသခင်ကစင်ခေါ်တဲ့အရာကိုလူနိုင်ဖြစ်တဲ့စုံစမ်းနှောက်ယှက်ခြင်းလို့ခေါ်ရတဲ့အကြောင်းကိုဝင်ငှခဲ့ပါတယ်ဒီကနေ့တော့ဘာဝင်ငှခြင်းလဲဆိုရင်နှစ်သက်တော်မူသောသူကိုဒဏ်ခတ်တယ်ဆိုတဲ့ဘုရားသခင်နှုတ်ကပအကြောင်းလေးကိုဝင်ငှချင်ပါတယ်လို့နော်ဆိုတော့လောကကြီးမှာလူသဘာဝကနော်ချစ်တော်သားကိုဆုံးမတယ်တဲ့နော်ဆိုတော့မိဘတိုင်းချစ်တဲ့သားသူကြီးဆုံးမတယ်အဲ့ဒီဆုံးမခြင်းကိုဘယ်သားသမီးမှမကြိုက်ဘူးနော်လူသဘာဝနဲ့ဆန့်ကျင်နေတဲ့ရဲ့ဖြစ်ရတယ်ဒါပေမဲ့ကောင်းကျိုးပဲဒီဥစ္စာကနော်ကောင်းကျိုးဖြစ်တော့လဲကောင်းမှန်းလဲသိတယ်ဒါပေမဲ့နှစ်သက်ခြင်းမရှိဘူးအဲ့ဒါကိုတော့မလိုလားကြပါဘူးနော်အဲ့တော့သားတွေနော်မိဘချစ်တယ်မိုက်မဲတယ်အဲ့ဒါဆုံးမတယ်နော်ချစ်တော်သားကိုဆုံးမတယ်ပြီးတော့နှစ်သက်တော်သူကိုဒဏ်ခတ်တယ်တဲ့နော်ပြီးတော့မှတခါဘုရားသခင်စိတ်ချသောအမှုတော်ဆောင်စာရန်ကိုနိုင်မယ်လို့သိတဲ့သူကိုအကန့်အသတ်နဲ့ဘုရားသခင်ကနေပြီးတော့နော်ဒီစုံစမ်းနှောက်ယှက်ခြင်းအခွင့်ပြီးတယ်အဲ့ဒီ၃မျိုးကိုလူသဘာဝမကြိုက်ဘူးဒါပေမဲ့အားလုံးမှာအဆုံးမှာနော်အဲ့ဒီအချိန်လေးပြီးသွားရင်အင်မတန်မှမင်္ဂလာရှိပြီးတော့ကောင်းကျိုးဖြစ်တယ်ဘယ်မှာလဲတဲ့ဆိုတော့နော်ဘုရားသခင်ရဲ့ရှေ့တော်မှာကောင်းကြီးနဲ့ဆွတ်ကိုဘုရားသခင်ပြင်ဆင်ထားလို့ဒီ၃မျိုးကိုထားတာဖြစ်တယ်ပြောချင်ပါတယ်အဲ့တော့ဟာလို့ဒီအကြောင်းလေးကိုတစ်ခါပြန်ပြီးတော့အခုကျမ်းပိုက်ကလေးဖတ်ပါမယ်နော်ကျမ်းပိုက်ကလေးဖတ်မယ်ဆိုတဲ့အခါကျတော့သုတ်တံခန်းကြီး3အငယ်32မှာဒီလိုလာပါတယ်ထာဝရဘုရားသည်ချစ်တော်မူသောသူကိုဆုံးမတော်မူတတ်၏လို့ပြောတယ်နော်နှစ်သက်တော်မူသောသားကိုဒဏ်ခတ်တော်မူတတ်
이 나지노 최대 두고 송말에 너 내때도 다 필요시노 단카데 너 서로 최대 두로 표래 최도 두고로 표래 서对多就嘛多没吃家讲多多，那么呢，大都没家的卡家了，个配公巴的，喏，别没嘞，配阿家水巴的，比如都嘞你得真是，都对讲不呗，别个配拍给你路西的喏，那叫么呢？你得多多了，当卡的说的，阿讲我别这样的，别套他呢。ဒီကနေ့ဝင်ငှမလဲလို့ဆိုလို့ရှိရင်တော့ဒီယောနာဝတ္ထုနဲ့ဟိုတဲ့လောက်ပါမယ်ဝင်ငှပါမယ်လို့ပြောကြပါတယ်နော်ယောနာဝတ္ထုကိုအခန်းကြီး1မှာရှင်းတဲ့အခါဒီလိုတွေ့ရပါတယ်အမိတဲဤသားတဲ့နော်ယောနာဆိုတာတဲ့ရေးကြီးတဲ့ပုဂ္ဂိုလ်အကြောင်းတူတူလေးနည်းနည်းလေးပဲပါတယ်ကျောင်းပိုက်ကလေး၄ပိုက်လောက်ပဲပါတယ်ဒါပေမဲ့အလွန်အရေးကြီးတယ်ဘာဖြစ်လဲသိလားနှစ်သက်တော်မူသောသူကိုဒဏ်ခတ်ခြင်းနဲ့တတ်တဲ့သောတတ်တဲ့တာရကနဲ့အကျိုးဖြစ်ခြင်းကိုဆိုလိုတာဖြစ်တယ်လို့ဒီနေ့လေဘုရားသခင်နှစ်သက်တော်သူဆိုရင်မှတ်ထားပါဘုရားသခင်ကလေချီးမြှောက်ခြင်းနဲ့ပြီးရင်လေခါရဲပြီးရင်လေဘုရားသခင်ကလေသူ့ကိုလေဂုံယူခြင်းနဲ့အဲ့ဒါဘုရားသခင်သဘောတော်တွေမှာဒီလိုရှိတယ်လူသားတွေကိုတော့ပြောတာဖြစ်တယ်အဲ့တော့ကလို့အမိတဲဤသားယောနာတို့ရောက်လာသောထာဝရဘုရားနှုတ်ကပတ်တော်ဟုမူကားတဲ့နော် prophet နော်ယောနာဆိုတာလေဘုရားသခင်ကသူ့ကိုလေဘုရားအလိုတော်နဲ့အညီသူခိုင်းကျင်တာရှိတယ်ပြီးရင်လေလူတွေအကျိုးနဲ့သူ့ကိုပါချီးမြှောက်ခြင်းတဲ့အရာဖြစ်တယ်နော်အဲ့ဒါကြောင့်မို့လို့ယောနာရှိကိုဘုရားသခင်ကစကားပြောယောနာနဲ့ဘုရားနဲ့စကားပြောတယ်နော်အော်ဆိုအဲ့ဒီမှာဘယ်လိုပြောတင်ထား၍နိနေဝေမြို့သို့တွားပြီးလျင်ချင်းချောက်သောစကားနှင့်ကျွေးကြော်လော့ထိုမြို့ပြုသောဒုစရိုက်အပြစ်သည်ငါရှေ့သို့တက်လာပြီဟုမိန့်တယ်တဲ့နော်ဆိုတော့နိနေဝေမြို့ဆိုရှုရိမြို့တော်ကြီးဖြစ်တယ်ရှုရိလူမျိုးတွေနော်အဲ့ဒီလူမျိုးတွေဒီမြို့တော်ကြီးကိုအဲ့ဒီမှာလူတွေကအတော်ကြီးဆိုးတယ်တဲ့နော်စဉ်းစားကြည့်နော်ဘုရားသခင်လူမျိုးတော်ဖြစ်မဖြစ်ဘယ်လူမျိုးမှကိုလှုပ်ချင်လို့မရဘုရားသခင်ကသူ့မှာအတိုင်းတာရှိတယ်အဲ့ဒီအချိန်ကျရင်တော့ရဖို့သူတို့ကိုလည်းချစ်လို့သူတို့ကိုလည်းတခါတည်းတတိပေးဖို့နှုတ်မှတော့ပေးဖို့ဘုရားသုံးတယ်ဆိုယောနာကိုသုံးတယ်လို့ပြောတယ်ဒီတော့ယောနာနဲ့ပတ်သက်လို့ရှေ့မှာလည်းသုံးထားတာရှိတယ်အကြောင်းလေးကိုထပ်ဆင့်ပြီးတော့အထောက်ထားပေးကြပါတယ်ဘာဖြစ်လို့နှစ်သက်တော်မူသောသူဖြစ်တယ်လဲလို့ဆိုတော့ပြောခြင်းတယ်နော်အဲ့ဒါကတော့ဓမ္မရာဇဝင်စတုထစာဆောင်မှာရှိပါတယ်ဓမ္မရာဇဝင်စတုထစာဆောင်နော်ဓမ္မရာဇဝင်စတုထစာဆောင်အခန်းကြီး34အငယ်25မှာရှိပါတယ်အဲ့ဒီငယ်25မှာကြည့်လိုက်တဲ့အခါဘာတွေ့ရလဲဆိုတဲ့အခါဣသရေလအမျိုးဤဘုရားသခင်ထာဝရဘုရားသည်ဣသရေလလူမျိုးထာဝရဘုရားသခင်မိမိကျွန်ဂါတဖမြို့နေအမိတဲဤသားပရောဖက်ယောနာအဖြစ်မိန့်တော်မူသောစကားတော်အတိုင်းထိုမင်းသည်ဣသရေလနိုင်ငံကိုဟာမမြို့ဝင်ဝမှပင်လေတိုင်အောင်ရန်သူလက်မှနှုတ်၍ပြုစုလေ၏အကြောင်းမူကားဣသရေလအမျိုးခံရသောညှဉ်းဆဲခြင်းအလွန်လေးလံသည်ကို၎င်းမြို့၌အချုပ်ခံရသောသူဖြစ်စေအလွတ်ပြေးသောသူဖြစ်စေ
ဤသလအမျိုး၌မသာနိုင်သောသူမရှိသည်ကို၎င်းထာဝရဘုရားမြင်လျင်ဤသလအမျိုး၏နာမကိုမိုးကောင်းကင်အောက်၌မပြောက်စေမည်အကြောင်းကြံစီတော်မူ၍နော်ယေဟောရှသားယေရောဗောင်အပြင်ကဲတော်မူတယ်အဲ့ဒီကဲတဲ့အကြောင်းကိုလည်းအမိတေဤသားယောနာကိုပဲတွားပြောပြီးတော့ခိုင်းတာနော်အဲ့ဒီကလေးကနှစ်သက်တယ်ဆိုတာကိုတွေ့ရတယ်အဲ့တော့ဒီနှစ်သက်တဲ့ယောနာကိုအခုတခါတော့နိနေဝေမြို့ကြီးကိုတွားပြီးတော့တရားဟောဖို့ပြောပြန်ပါပြီအခုတခါပြန်၍နော်ယောနာဝတ္ထုပြန်တော့ပါမယ်ယောနာဝတ္ထုခါဒီတက်မှကြည့်ပါပဲဖျားသခင်နဲ့ယောနာဟာဘယ်လောက်ရင်းရင်းနှီးနှီးရှိတယ်ဖျားရဲ့သဘောတော်ကိုသူဘယ်လောက်သိနေတယ်နော်ဖျားသခင်လည်းသူ့ကောင်းကောင်းခါရအကျွမ်းတဝင်သိတယ်ဆိုတဲ့အကြောင်းလေးကိုပေါ်လွင်စေဖို့ကိုပြန်ပြီးတော့ဖတ်ပါဦးမယ်ခုနကတော့ယောနာဝတ္ထုခန်းကြီး1အငယ်1ဖတ်တယ်အခု2ကိုဖတ်မယ်သင်ထ၍နိနေဝေမြို့ကြီးတို့တွားပြီးလျင်ချင်းချောက်သောစကားနှင့်ကြွေးကြော်လောထိုမြို့ပြုသောဒုစရိုက်အပြစ်သည်ငါရှေ့သို့တက်လာပြီဟုမိန့်တော်မူတယ်you know ဖျားသခင်ရှေ့မှာလေကဘာသူကဘာသားအားလုံးတို့ရဲ့ကျင့်ကြံပြုမှုခြင်းဟာကိုရောခမန်းစင်စားနေတယ်လူသားတွေကိုဖန်ဆင်းတာအကောင်းဖြစ်ဖို့ဖန်ဆင်းတာအဆိုးတိတ်လုံးနေရှင်ဘုရားသခင်ဆုံးမမဲ့အချိန်ရှိတယ်ဒါမှလည်းမဆုံးမခင်ဓမ္မခတ်ခင်ဘုရားဘာလို့တတ်လဲဆိုအတိပေးတတ်တယ်အဲ့ဒါပရောဖက်တွေနဲ့တုံးလေးရှိပါတယ်အဲ့တော့အမိတေဤသားယောနာကိုဘုရားသခင်ကမင်းသွားပါသွားပြီးတော့ကြွေးကြော်ပြီးတော့ချင်းချောက်သောစကားနဲ့မိန့်တော်မူလို့ခိုင်းလိုက်တယ်ငယ်တော့သို့တော်လည်းယောနာသည်ထာဖျားထာမတာရှုံမျိုးတို့ပြေးမိအကြံရှိသည်နှင့်ထားလျက်ရုပ်ပေမျိုးတို့တွား၍နော်ရောက်တစ်ဖြင့်တာရှုံမျိုးတို့တွားမြဲသင်္ဘောကိုတွေ့ကြုံ၍အဲ့ဒီသင်္ဘောကိုစီးတယ်တဲ့ဖျားသခင်ကသူ့ကိုတေချာတိတိကျကျနော်အာကိုတကြီးသူ့ကိုလေတကယ်ကိုပဲနှစ်သက်မြန်နိုးတာနော်သူ့ကိုတခါတဲ့နော်ဘုရားသခင်ကနော်နှစ်သက်တော်သူဖြစ်တယ်အဲ့တော့သူ့ကိုအလုပ်ကြီးပေးတာသူ့ဘုံတက်တဲ့နဲ့သူ့လေဂုံပြုတ်ပြီးတော့လေတခါရဲဘုရားသခင်တုံးတော်သူပရောဖက်အင်မတားမှဘုရားသခင်သူ့ကိုလေးစားသားနဲ့အသုံးပြုတယ်ဆိုတဲ့နေရာကိုပေးပြီးတော့ခိုင်းတဲ့ဟာကိုသူကထွက်ပြေးတယ်တဲ့။ဘာကြောင့်လဲသိသလား။ဘုရားသခင်ကို तू ကသိလို့ဘုရားသခင်ကဒီလူတွေကိုတွားတရားဟောရင်တဲ့သူတို့နောင်တရရင်တန်ခတ်မှာမဟုတ်ဘူးတဲ့။ဆိုတော့ယောနာကလေသူ့မှာလေဘာပဲပြောဣသရေလလူတွေကိုရှုရီလူတွေကအများကြီးပဲညှင်းဆဲတယ်။ချိုးတော့ကလေအနိုင်ကျင့်တယ်။အဲ့ဒါအနိုင်ကျင့်တဲ့အကြောင်းကခုနကတော့ဓမ္မရာဇဝင်စရုပ်ထအစားဆုံးမှာနော်တွေ့ထားပြီးဖြစ်ပါတယ်အဲ့ဒီတုန်းကလည်းယောနာကိုပဲခိုင်းထားတာရှိတယ်လေအဲ့ဒီအတွက်ကြောင့်သူကအဲ့ဒါကိုဟိုတဲ့ခွင့်မလို့နိုင်ဘူးဖခင်ခွင့်လို့မဆိုတာသိပြီးသားအဲ့ဒါကြောင့်သူထွက်ပြေးတယ်ထွက်ပြေးတော့ဘာဖြစ်တော့တဲ့အောင်မလေးသူကပြေးပင်နဲ့ရသလားတဲ့မရပါဘူးတဲ့အတူလေးနဲ့ပြောရင်ယုံကြည်သူအများတော့သိပါတယ်နော်အဲ့ဒီသင်္ဘောကလေမုန်တိုင်းနဲ့ကျုံတယ်အဲ့ဒီလေမုန်တိုင်းနဲ့ကျုံတဲ့အခါအားလုံးကတခါတဲ့ကြောက်လန့်သူတို့ဖျားသူတို့ကိုယ်ွယ်ပြီးတော့စီကဆူတောင်းနေတဲ့အချိန်မှာယောနာကဘာလုပ်နေလဲဆိုတော့သင်္ဘောဝန်ခေါင်းထဲမှာအိတ်တယ်တဲ့တွေ့လားသူနဲ့ဘုရားသခင်နဲ့ဘယ်လောက်ထိရင်းနှီးလဲဆိုတာဘုရားစကားနားမထောင်မနဲ့ရှောင်ပြေးတာတောင်မှသူအိတ်နိုင်တဲ့ညင်တဲ့ချင်းသူမှရှိတယ်အဲ့လောက်ထိနှစ်သက်တော်သူဘုရားသခင်နှစ်သက်ကြဘယ်လောက်လဲဆိုဘုရားသခင်နဲ့ယောနာဟာအင်မတန်မှအခါရနီနီကကအကျွမ်းတွင်ရောရင်းနှီးမှုရှိတယ်အဲ့ဒီ
Eddie Lumio, two. The down on, knit the door, two, done cut. Ero below done cut less. So you do the alone tibar, no? You just tibar. Below done cut. So now so no. The moment to pure. Nga, Piazza against your twepida. Pia now, kind of Kunga Malochim Pida. Era Jangao would Piazza can so much. Did to Jangao, Yerema, Pichale Jochi Pido. Two of a pure. Ravanemalu, Ludiago Matayapu. Era Josa would those Lord Bayabu. Below Mamia, Pueda Limudai Chile 20. Now so do we hear a picture like that net. What the Munday and Yingdwaro, through tea like oh, the pro pair, oh, the gay pro pepala, pair their session, pair kind of malulu, to gole dule, chaleco, ha, Mote Munday and Yingdware. Edaga Timo Damia Tuyade, pair the king at that day. Dineno, pair John T. Matibu, Yemachibu, a day Jonero Pia, that day tule, Shinerabe, Suragule, three mudo to the Alonha. The other quick Piazza can pay anybody, Suraligule, Piojimare. Come abi, Eronga, two mutuare kama, Bapit the dome, Tuga, sit down. A mount a tea dema to Yaunebi, the Coro, General Congo Momontualo, Yaume, Yau, General Champielo, Aguro Coro Dankapi, no, Pele Auma, the gay Kuway. Ye Pablo too much car. Carring our one and my how. Mount Mike him at Tony Lolo to near Eddie Chamber to Supian town. Young Gene sit down there. Sit down there, time a beard again to sit down as well as beard Tibida. To go Dankata. Eddie done catching to tea like the car, no done and lay done. Naga Nini with you. Go to our uncharted. Ero ma be tua nini we miu no eri nini we miu ji a blau mya che le so la shao bo tayaw mo 3 ရက်ခကြီးကြာအဲ့တော့တရက်ပြီးသူတရားဟောတဲ့အခါမှာဘုရင်ကြီးကအစာကျွန်နဲ့တိရစ္ဆာန်တွေတိုက်အောင်အားလုံးကကြောက်လန့်ပြီးတော့ဘုရားသခင်ရဲ့နှုတ်ကပတ်ကိုကြောက်Era ba ayune, Nandaba, Tia Ayo, Eddie Pianogabato, Nawinian Zagago, Nandabawaga, Til, Ludain Til, Eddie Dre, Nanda, Yaran at the behind it, Piat again through Quino de, you know, Piat again through Quino, Eddie Kamayonaga, no, to Wundayama bo, Piat again to lay Dankapido, Quino de, Quino Pido, set down there. Set down your Macau. Don't knock at Twitter, knock 3 pages in it, green it. Now, not ya, may I perceive me, so that a time. Don't know that yaro, Piatacan. My perceive. Piatacan to get TG Repia, Aero. You're not allowed. Did no done sign not Tiago Hollow. Lu Pione near Mali, Piajam to Kure Pionlera Mobuno. No? Piajam Pionlera Mono. Yakwakli to Kuli Pionle Dora Mobuno. No G to Kulum, don't we a key token cash shower. Me. Euro paying on it, sir. A name don't join tea. There is a power. No, that yare tea. Two copia tona. Below tea outlet. Piaz can pay the winning it. Piaz can do it. Don't look. Eddie to go below Chile. Davenet to Erao Ata Miala Kachai. Dima Pianit the Chingo Kayadole. Lua Lupitate. No? So Columio Tila Rekaja. Kumkaneu. Ero Shuri Luriga, Idra Lurigu. Adoi, Nixete, Nizede. Adwajao Prope Yonaga. Shuri Lumu Mona. Edwajao Piazza, Turu, Somarome. So Wundarira. The Dudia Jow Soma into a Wundar. Down Nona Yara, Katutile. Nona Ya and Kuluma Jolu Twepire. Casanagino, knitted Pueblo Goli. Pia below knitted less road, Pia. Ero knitted to Dankate so the Achonha. No? Elo Shiva. Taramulu, I am Bagaro, Apu,
no no lunai pita to sundan no shit chinguda they know the kanya jadi piyue no this an elagon pyoma chintia and elagon piso no piata kinga no twemio lango pisino mule me so that grido net time so chile de kamaro yota go piata kinga sundan lunai pita to sundan no shit chumwa ni pi ma no min phit de no yoba ko ji de kha ja yin le takae be tu ma ba a pit maမရှိဘူးစာရန်ကိုစိန်ခေါ်ပြီးတော့ဘုရားသခင်ပြတဲ့ကောင်အောင်မြင်သောကြောင့်သူ့ကိုအစာပေါင်းများစွာကောင်းကြီးပြန်ပေးပြီးတော့အရင်တုန်းကတရားအဖြစ်မဲ့ဘုရားကိုအာယုံပြုရတဲ့ယောဘဟာဘုရားသခင်နဲ့မျက်နှာချင်းဆိုင်စကားပြောပြီးတော့နော်ဘုရားကိုယ်တိုင်သူ့ကိုချီးကျူးတဲ့စကားချီးမြှောက်တဲ့စကားလမ်းညွှန်တဲ့စကားကိုသူကြားရတယ်ဆိုတာလေးကိုတွေ့ရှိရပါတယ်နော်ဒီနေ့လည်းဒီလိုပါပဲနော်ဘုရားသခင်လေစာရန်ကိုနိုင်မယ်ဆိုတဲ့တာသမီးအမှုတော်ဆောင်သိရသူ့အတိုင်းတာလေးနဲ့ဘုရားသခင်အတိုင်းတာနဲ့နော်စုံစမ်းနှောက်ချက်ချင်းအခွင့်ပေးလိရှိပါတယ်ပြီးတဲ့ခါကျရင်အောင်မြင်သွားတဲ့ခါကျရင်အစာပေါင်းများစွာဘုရားသခင်ခွန်အားကိုလည်းပေးတယ်ပြီးရင်လေပြီးရင်ကောင်းကြီးလည်းအများကြီးပေးတယ်ပြီးရင်ဘုရားသခင်သူ့ကိုချီးမြှောက်ခြင်းလည်းပြုတယ်ဒီကဘာထဲမှာနော်ကောင်းကြီးမင်္ဂလာဝတ္ထုပစ္စည်းထေဝမှုဖူလုံမှုနဲ့တက်သေးထူတာရှိသလိုကောင်းကင်ဘုံမှာလည်းဆုလရှိသေးတဲ့ yes တဲ့အခွင့်အရေးပေါ့နော်အဲ့ဒါကိုလည်းဘုရားသခင်ကပေးတယ်ဆိုအရင်ဘက်ကဝင်ခခဲ့တယ်လို့ဒီအပတ်ကတော့ဒီနေ့နော်အဘိုးဝင်ခတဲ့ကိစ္စကတော့နော်နှစ်သက်သောသူကိုလည်းဒဏ်ခတ်တယ်ဆိုတော့ဒီနေ့နော်ဣသရေလလူတွေကိုလေခဏခဏဒဏ်ခတ်တယ်ဘုရားသခင်ဒါကြောင့်လဲတဲ့နှောင့်တရစေခြင်းလို့ဒါကြောင့်ယုံကြည်သူများနော်ကိုယ့်ကိုဘုရားသခင်ဒဏ်ခတ်ရင်အောက်မေ့လိုက်ပါအော်ဘုရားသခင်ငါ့ကိုနှစ်သက်လို့လေအဲ့လိုသာယူဆလိုက်ပါပြီးတဲ့ခါကျရင်ဖြစ်ဘုရားခိုင်းတာကိုသစ္စာလေးနဲ့သာဆက်လုပ်ပါဘယ်တော့မှဆက်ပြီးတော့ဘုရားသခင်ကိုမဆန့်ကျင်ပါနဲ့ပြောခြင်းနဲ့အဲ့လားဆိုရင်ဘုရားသခင်ကလေယောနာလိုပဲထိရောက်တော့တရားဟောစရာနောင်တရစေသောပရောဖက်နောင်တရစေသောပရောဖက်နောင်တရသောကြောင့်နိနေဝေမျိုးကလူတွေအားလုံးနော်တမျိုးလုံးနေပါအားလုံးဘုရားသခင်နဲ့မှန်သွားကြတယ်ဆိုရင်ကဲတင်ကြီးရတယ်တမလုံးပါအာမကမင်္ဂလာဖြစ်ရသောအခွင့်ကိုသူ့ကိုတုံးတယ်အဲ့လိုပါပဲလို့ဒီကနေ့လဲနော်နှစ်သက်တော်သူများဖြစ်ရခြင်းအခွင့်ဟာအလွန်ကြီးတယ်ဒါပေမဲ့ဘုရားသခင်ရဲ့စိတ်တော်နဲ့ဆန့်ကျင်ဘက်လုတ်တတ်တယ်ဇာတိနဲ့နော်လူမျိုးကိုချစ်လို့၎င်းပြီးရင်လေနော်ကိုခံယူချက်ကိုအတင်းတော်ကိုချစ်လို့ရင်၎င်းနော်အတင်းတော်ကိုနော်နှောက်ချက်တဲ့လူနော်တရားဆွဲတဲ့လူမတရားယူထားတဲ့လူမုန်းတတ်တာရှိပါတယ်အဲ့ဒီစိတ်မျိုးကိုမရှိစေပဲဘုရားသခင်ရဲ့နှစ်သက်တဲ့သူကိုဘုရားသခင်ကတုံးတဲ့အခါဘုရားအလိုတော်ကိုနာခံခြင်းနဲ့ပဲဆောင်ရွက်မယ်ဆိုရင်တော့အောဘွယ်ကောင်းတဲ့ဘုရားသခင်ရဲ့လက်တင်တော့တက်တေကိုထူခြင်းခံရမယ်အဲ့ဒါကြောင့်ဒီနေ့အဖို့ကောင်းနဲ့မဘာဖြစ်လို့ဒါပြောတာလဲဆိုတော့နော်ချစ်တော်သားကိုလည်းဆုံးမခြင်းဘယ်သူမှမကြိုက်တတ်ဘူးလောကကြီးမှာနော်မှတ်ရပါဘုရားချစ်လို့သာကိုယ်ဆုံးမတာပါနှစ်သက်တော်သူကိုလည်းဘုရားသခင်ကဒဏ်ခတ်တယ်အဲ့ဒါအကျိုးမဲ့ကိုခတ်တာမဟုတ်ပါဘူးနော်သူ့ကိုချီးမြှောက်ခြင်းလို့ဘုရားကစိတ်ချလို့သူ့ကိုဒဏ်ခတ်ပြီးတော့73တာဖြစ်ပါတယ်73တဲ့ခါကျတော့ဘာဖြစ်လဲဟာအောင်မြင်ခြင်းကတာမန်အောင်မြင်သူမဟုတ်ဘူးနော်တာမန်မဟုတ်များစွာသောဝိညာဉ်တွေကိုဘုရားဘက်ကိုလှည့်အောင်နဲ့ကယ်တင်ခြင်းကိုရအောင်ဘုရားသခင်သုံးခြင်းသောကြောင့်ဒဏ်ခတ်ခြင်းနဲ့ဆက်လက်ပြီးတော့ကိုတော်ဘုရားပို့ဆောင်တယ်ဆိုတာလေးကိုပြောသလိုဘုရားသခင်စိတ်ချသောသူကိုလည်းစာရန်အားဘုရားသခင်ကလေစုံစမ်းတော့ချက်ခွင့်ပေးတယ်ဆိုတာကိုအရင်ဘက်ကပြောခဲ့တာဖြစ်ပါတယ်ဒီတော့ကလို့ဒီနေ့နော်လူမကြိုက်တော့လဲအကျိုးရှိသောအရာတွေ၃မျိုးရှိတယ်လို့ဘုရားပြောတစ်ကချစ်တော်သားကိုဆုံးမခြင်းရှိပါတယ်ဆုံးမခြင်းကိုဘယ်သူမှမကြိုက်ပါဘူးနော်
နောက်တစ်ခုကနှစ်သက်သောသူကိုဆိုရင်တော့ဒဏ်ခတ်ပါတယ်ဒဏ်ခတ်ခြင်းကိုလည်းတာ၍မကြိုက်ပါဘူးသို့တော့တာ၍ကြီးသောအကျိုးကျေးဇူးကိုဘုရားသခင်ပြင်ဆင်ထားပြီးတော့မှဒဏ်ခတ်၍သူကိုဆက်သုံးတာဖြစ်တယ်မလျှော့လိုက်ဘူးမလွတ်လိုက်ဘူးလူတဘာဝလူစားတိကြောင့်နော်ရှုရီလူတွေကိုမုန်းမိတာကိုမမုန်းရလေအောင်ဘုရားသခင်ကသူ့ကိုသင်္ကန်းစာပေးပြီးတော့မှနော်သူ့ကိုပြန်ပြီးတော့မိတ္တဟာယဘုရားဖြစ်စေတယ်ဆိုတာကိုလည်းဒီကနေ့ပြောရသလိုယခင်အပတ်ကတော့နော်ဘုရားသခင်ကစုံစမ်းနှောက်ယှက်ခြင်းကိုအခွင့်ပြုတဲ့အခါမှာမှတ်ရလိုက်ပါစုံစမ်းနှောက်ယှက်ခြင်းနဲ့တကွထွတ်မြောက်လမ်းကိုလည်းပြင်ဆင်ထားတယ်အောင်မြင်သွားတာနဲ့ဘုရားသခင်ကအယံဂုဏ်ယူပါတယ်စာရန်ကိုလည်းတွေ့ပြီလားဟမ်အဲ့ဒါလူမင်းကစာရန်တကိုယ်လည်းကြီးတယ်ဝိညာဉ်တော်ဖြစ်ရတဲ့နဲ့ငါ့ကိုဒီနေ့တည်းအောင်ဆန့်ကျင်နေတယ်နော်ဆိုပြီးတော့တက်တေထူပြီးတော့ဘုရားသခင်ကပီတိနဲ့လူနဲ့စာရန်နဲ့ကိုရှင်ပြီးတော့အနိုင်ယူရတဲ့ဝတ်မြောက်ခြင်းကိုဘုရားသခင်ခံစားတာဖြစ်တယ်ဆိုတဲ့လူတဘာဝနဲ့ဆန့်ကျင်နေသောအတွေ့အကြုံ၃ရပ်နဲ့တွဲပြီးတော့ဒီနေ့ဒီဒေသနာလေးကိုဝင်ငှပါတယ်တဲ့ဒါကြောင့်ဒီခေတ်ကြီးမှာနော်ဆာလံဆရာပြောတဲ့ဟာနဲ့ညီကုန်းချုပ်ပါမယ်ဆာလံဆရာက39ခုမြောက်သောဆာလံမှာနော်ဘယ်လိုများတုန်တင်ထားလေနှုတ်ကပတ်တော်နော်39ခုမြောက်သောဆာလံတက်ကနေပြီးတော့အနည်းငယ်ဖတ်ပါမယ်လူဆိုးတို့အကြောင်းကြောင့်စိတ်မပူနဲ့မတရားသဖြင့်ပြုသောသူကိုမညူစုနဲ့အကြောင်းမူကားသူတို့သည်မကြာမမြင့်မီမြက်ပင်ကဲ့သို့ရိတ်ခြင်းကိုခံရ၍စိန်တော်ပြိုပင်ညှိုးနွမ်းတကဲ့သို့ဖြစ်ရလိမ့်မည်ထာဝရဘုရားကိုခိုလုံပါခိုလုံ၍ကောင်းသောအကျင့်ကိုကျင့်လော့တို့ပြုပြည့်လော့ပြည်တော်၌နေ၍သစ္စာတရားကိုကျက်စားလော့ထာဝရဘုရား၌မွေ့လျော်ခြင်းရှိလော့တို့ပြုလျင်စိတ်နှလုံးအလိုပြည့်စုံရသောအခွင့်ကိုပေးတော်မူမည်စိတ်နှလုံးအလိုပြည့်ရသောအခွင့်ကိုရမှာဖြစ်တယ်ကိုယ်မှုရာကိုထာဝရဘုရား၌အလော့ကိုယ်တော်ကိုကိုးစားလော့တို့ပြုလျင်စီရင်တော်မူမည်တင်ဤဖြောင့်မတ်ခြင်းအကြောင်းကိုအလင်းကဲ့သို့၎င်းတရားသဖြင့်ပြုခြင်းအရာကိုမွတ်နယ်ရောင်ကြည်ကဲ့သို့၎င်းဖော်ပြတော်မူမှာဖြစ်တယ်ဆိုတဲ့ဘုရားသခင်ရဲ့သစ္စာစကားကိုဘယ်တော့မှမမေ့ဘဲနဲ့ဒီကနေ့မတရားသောသူကိုနော်ထိုက်တန်စွာဓမ္ပြန်လုပ်လို့သိခံခြင်းဆိုတဲ့ပါရမီဘယ်လိုသွားပြီးတော့ဖျားထံကရမှာလဲတဲ့နော်ဒီနေ့တော့ဒါကြောင့်မို့လို့ပြီးတော့ဖျားသခင်ရဲ့အကြံစီတော်နဲ့သဘောတော်ကိုအစင်းမဲ့မွေ့လျော်ငတ်လင်းပြီးတော့ဘယ်တော့မဆိုကောင်းကျိုးဖို့သာပြုတ်ပြနေဆိုတဲ့အကြောင်းကိုမမေ့မလျော့ပဲနဲ့ဒီခေတ်ဆိုးကြီးတွေမှာဒီခဲရင်သောခေတ်ကာလကြီးတွေမှာနော်အောင်မြင်သောသူများဘုရားသခင်ရဲ့နှုတ်ကပတ်တော်နဲ့ညီစွာဘုရားတက်တည်ထူပြီးတော့တက်တာခြင်းနဲ့အတူတကွအလင်းဆောင်သောအသက်တာကိုအားလုံးရကြပါစေလို့နာမတော်မြတ်နဲ့ဝေငှလိုက်ပါတယ်အားလုံးကိုဘုရားသခင်ကောင်းချီးပေးပါစေဆုတောင်းဆက်ကကြပါစို့အဘဘုရားသခင်ယနေ့တွေ့လဲကျေးဇူးတင်ပါတယ်ကျွန်တော်မျိုးလဲကိုတော်ဘုရားရဲ့မဆာခြင်းနဲ့ကြမ်းမှလို့ကျေးဇူးတင်တယ်လို့ကိုတော်ဘုရားသခင်ဒီနေ့ကိုတော်ပုံမှန်ဒီဒေသနာတရားလေးကိုရိုက်ကူးပေးနေတဲ့မိကလေးအနည်းငယ်နေမကောင်းလို့သူ့ကိုလည်းကိုတော်ဘုရားကြမ်းမှခြင်းပေးသနာတော်မူပါဒီခေတ်မှာအရာပြကြပါတယ်၎င်းဤတူပဲညီလေးကိုလက်ဆင့်ကကောင်းကြီးရစေဖို့
နေပြတဲ့ချိန်မှာကိုရောရဲ့မဆာခြင်းနဲ့ယခုအစအဆုံးကျွန်တော်တို့ဒီကိုရောဒီတရားဒေသနာကိုရိုက်ကူးပြီးကိုရောဘုရားသခင်တနင်္ဂနွေဒေသနာကိုပြရမှာဖြစ်လို့ကျေးဇူးတော်ကိုရှိမွိုင်းနာမတော်ကောင်းချီးပေးပါတယ်။နာဆင်လက်ရှိတော်သူအတိတ်တို့သည်ဒီရဲ့ဤနေ့လူသဘာဝနဲ့တွဲလို့ကိုရောအလိုတော်အနည်းငယ်ဆန့်ကျင်နေသောအရာပေါ်မှာအဆုံးမှာအစင်မဲ့ကောင်းကျိုးကိုသာဖြစ်စေတဲ့အာမခံကိုအတွေ့အကြုံအပြည့်၎င်းယခုဆင်ခြင်၍ခွန်အားဖြည့်ရ၎င်းမင်္ဂလာရှိစွာဒီခေတ်ဆိုးကြီးထဲမှာအောင်မြင်သူများအတိအသီးဖြစ်ရစေဖို့ရာကောင်းကြီးပေးပါမည်အကြောင်းအလုံးစုံသေးစွာနာမတော်မြတ်၌ဆုတောင်းဆက်က၍ဖဖျားသခင်မြတ်တော်သားတော်ယေရှုခရစ်တော်၏အေမာနွေလာကျွန်ုပ်တို့နှင့်အတူရှိခြင်းတက်တဲ့မင်္ဂလာအဖျားဖျားတို့အပြည့်၎င်းတန်ရှင်တော်ဝင်တော်ဘုရားသခင်လမ်းပြပို့ဆောင်သူနဲ့ဆုံးမခြင်းနဲ့ရွှေလန်းဝမ်းမြောက်ခြင်းမင်္ဂလာအဖျားဖျားတို့သည်ယနေ့အစီအစဉ်ကိုနားဆင်ရရှိကြသောဓမ္မမိတ်ဆွေများတရားဒေသနာနှစ်သက်မြန်တို့သောသူများယုံကြည်သူများနှင့်ဘုရားသားသမီးအသီးသီးအပေါ်တွင်ယခုချိန်မှစ၍ကာလအစဉ်တက်ရောက်တည်ရှိတည်နေပါစေသောအာမင် David do be chatting day, good